Mingla Pao Ne Pye Sao Ne Mene Khima Shin. Mizzima Dwe VOA A Si Sin Ga Ju Su Ba Re. Mizzima Dwe VOA A Si Sin Ni Go Washington Myo Ro Ga Ni Yaiku Tin Set Pi Ni Ba Re. Tik Ni Ma Ro Sai Win Sa Sia Naingan Da Ga Tadin Sao Ma Re. American Ne Ka Ba Yin Chi Mu Khi Yi Si Tadin Ni Ne. Tik Ni Dwe Ngwe Chi Si Kwe Tadin Ni Go Tin Set Pi Twa Ba Me Shin. အခုအရင်ဆုံးတော့ကမ္ဘာနိုင်ငံရေးသတင်းတစ်ပုဒ်ကိုတင်ဆက်ပေးချင်ပါတယ်။ကမ္ဘာမှာစစ်ပွဲကြီးတွေကြုံနေရတဲ့အချိန်၊စီးပွားရေးအပြိုင်မှုတွေပြင်းထန်နေတဲ့အချိန်၊နိုင်ငံတစ်ခုရဲ့ပြည်ရင်းပြည်ပနိုင်ငံရေးမူဝါဒတွေကအထူးအရေးကြီးပါတယ်။အခုဒီရဲ့ပိုင်းမှာထွက်ပေါ်လာတဲ့နိုင်ငံရေးသတင်းတစ်ပုဒ်ကိုတင်ဆက်ပေးချင်ပါတယ်ရှင်။ မြန်မာပြည်လေပြင်းအတွင်းလေစီးထွက်ပြေးလာတဲ့ရိုဟင်ဂျာအမျိုးသမီးစီတီရာဘီဂွန်းကလူပေါင်း120လောက်လိုက်လာတဲ့သူတို့လေမှောက်နေပြီးလူတစ်ဝက်လောက်ပဲကျန်တော့တယ်ဆိုတာကိုတယ်လီဖုန်းဆက်ပြီးအော်ဟစ်ပြောဆိုနေတာပါမိုင်ပေါင်းရာချီဝေးတဲ့မလေးရှားနိုင်ငံမှာရှိနေတဲ့သူမရဲ့ခင်ပွန်းတဲ့မိုဟာမက်ရာရှစ်ဖုန်းလက်ခံရရှိချိန်ကမလေးရှားစံတော်ချိန်ဒီဇင်ဘာလ9ရက် 2029ခုနှစ်ည09:30မိနစ်မှာဖြစ်ပါတယ်။အဲ့ဒီအချိန်ကသူ့မိသားစုနဲ့မတွေ့ရတာ17နှစ်ရှိနေခဲ့ပါပြီ။ဇနီးဖြစ်သူစီတီရာနဲ့တမိနှစ်ဦးတို့ဘင်္ဂလားဒေ့ရှ်မှာရှိတဲ့ရိုဟင်ဂျာဒုက္ခသည်စခန်းကနေထွက်ပြေးလာတော့မယ်ဆိုတာကိုထွက်မလာခင်ရပ်ပိုင်းအလူကမှသိခဲ့တာပါ။စီတီရာရဲ့ဖခင်ဖြစ်သူ Abdul Shukagaro သမီးဖြစ်သူလှေစီထွက်ခွာမဲ့အရေးကိုတားပေမဲ့မိခင်ဖြစ်သူကခွင့်ပြုခဲ့ပါတယ်။မိခင်ဖြစ်သူဂေါ့ဖာရတ်ကအခုလိုပြောပါတယ်။ကျွန်တော်ဖြစ်စင်တာကိုဈေးစင်တာကိုစိတ်ပူပေမဲ့ကိုနဲ့တည်တဲ့တခြားသူတွေလည်းတွားနေတော့သမီးကိုတွားခွင့်ပေးလိုက်တာပါ။အခုတော့သူ့မိသားစုဟာထွက်ပြေးဖို့ကြိုးစားရင်းအသက်အန္တရာယ်ကြုံတွားရပြီလားဆိုတာကိုရရှိကစိုးရိမ်နေပါတယ်။စီတီရာကကူညီဖို့ပန်ကြားပေမဲ့အကူ
Yim Chite, Boda Bada, Miasu, Nitaya, Yamaning and Dream Hale, Muslim Rohinja Riha, Dindabaga, Wunla Duri, Shumi, Taraba. Let alone have I need a dream, Liri yet Dinia Rigo, Anabine Dishide, Kamale, Gaze Bibo, Yijan Sanya, Anabine Rigo, Jenny, Punjabi May, Lilu Shukanyade, Lu, Gula, Damga, Doka de Mia Sanya, Agency got pure body. Bilabima be a near doing it, Yijin Rigo. Mepimini, getting yammy, and had a gar ubidi to his shibi mele, like not gentle see ye maro, a cake, cape, body. Refugees International Poji, Africa, Ashane, a she lay by Dita Sanya, New Jayimu, Dan Sulibanga, a coolu, pure body. The country, the other than Nangoni and Nina, Tigago, a beach, a little shoot taja, it has happened many times in the past. Jamae who sing at ladies in way, Eddie Lego video yipe. He tolu to return Pope Bade. Ibiga yashi de edi video demaro. Ye de ma saka tade, the tatlit singu, do ya bade. Jamaica, why ain't the more malay moopshippe? Rohingya doka de re, like badly, a dom yam ya ye. Bin levian key singu, usangera, lule di dagan to gap your bade. Dizemala dene yamaro, dazine chide gling edri a barway. Sitira, now key de dea shise lau ha. Naban ling edrine, ganji gani, trokwabi, jameye, silly tangu, dwage, jabade. Sidira ye, parkin, pituga, kulu, bian bian, bio piabade. Tanam ye diaga, popo, the middle go, suwomulurabu, alo, simpi, dama balu, tanolago gambi, piosubi, trotwa jaraba. Gafaya ula garo, lubam dialise, like balade, the chan leaders in a pipi, jameye, li, trotwabi, now diema, tralaraba. ကျွန်တော်တို့လေးစီကိုသူတို့လေးပေါ်လာပါတယ်နောက်တော့အပေါ်ကူမြောက်တက်သွားပြီလိုင်းနံတင်ပြီနောက်ဆုံးတော့မြုပ်သွားပါတယ်ဂျမဲရဲ့လေးနှမြုပ်သွားပြီနောက်ကဖေးရဲ့လေးကလည်းဆေးရတာမျိုးနေခဲ့တာပါနောက်ဆုံးမှာတော့သီရိလင်္ကာရေတက်ကသူတို့ကိုကယ်ဆယ်ခဲ့ပါတယ်မနစ်ကဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်ကိုဖြတ်ဖို့ကြိုးစားတဲ့လေးစီးပြေးရိုဟင်ဂျာကသုံးထောင်၅၀၀ကျော်ရှိပြီးဒ
ဲကတေဆုံးပြောက်ဆုံးရသူ348ယောက်အနည်းဆုံးရှိပြီးဒါဟာ2014ကစပြီးတေဆုံးမှုအများဆုံးဖြစ်ပါတယ်
VOA American တိုင်းရဲ့ရုပ်သံနဲ့ရေဒီယိုထုတ်လွှင့်မှုတွေကိုနေ့စဉ် American ပြည်အောင်စု Washington မြို့တော်ကနေဓာတ်ရိုက်ထုတ်လွှင့်တင်ဆက်ပေးနေပါတယ်။ဒို့ရုဖန်ယူမှုနဲ့ line to meter တို့အပြင်ကျမတို့ VOA မြန်မာပိုင်း internet စာမျက်နှာဖြစ်တဲ့ bami.voanews.com မှာလည်းကြည့်ရှုနားဆင်နိုင်ပါတယ်။VOA မြန်မာ internet စာမျက်နှာကိုဝင်ကြည့်လို့မရရင်တော့တခြားနောက်နည်းလမ်းတွေနဲ့လည်းဝင်ကြည့်လို့ရပါတယ်။အဲ့ဒီနောက်ထပ်နည်းလမ်းတွေကိုရဖို့ဆိုရင် siphon link bit.ly/36fapfe နဲ့ nlink ဖြစ်တဲ့ nlink.com/download ဆိုတဲ့ web link စာတွေမှာ application ရယူနိုင်ပါတယ်နော်။ VOA American တန်ရဲ့ရုပ်သံနဲ့ radio ထုတ်လွှင့်ချက်တွေကိုမြန်မာပြည်သူတွေစီအရောက်ပို့ပေးနိုင်မှုအစီအမဲကြိုးပမ်းနေပါတယ်ရှင်။တောင်အာဖရိကဟာချမ်းအေးတဲ့ဆောင်းရာသီကိုကြုံတွေ့နေရချိန်မှာလျှက်စစ်မီးတွေလည်းမလုံလောက်တဲ့အတွက်မကြာခဏပြတ်တောက်နေပြီးငွေလဲနှုန်းမှာလည်းဒေါ်လာဈေးတက်ပြီးတောင်အာဖရိကသုံးငွေရန်တန်ဘိုးထိုးကျနေပါတယ်ဒီအခြေအနေဟာတောင်အာဖရိကစီးပွားရေးတိုးတက်မှုကိုထပ်မံနှောင့်နှေးစေပါတယ်ငွေတန်ဘိုးကျလာတဲ့အတွက်တောင်အာဖရိကဘိုဟိုဘန်ဟာအတိုးနှုန်းတွေတိုးမြင့်ခဲ့ရမှာပြီးခဲ့တဲ့2021ခုနှစ်နိုဝင်ဘာလကတည်းကအတိုးနှုန်းဆယ်စားတိုးပြီးသတ်မှတ်ထားပါတယ်။ဒါကြောင့်ကြွေးမိတွေနဲ့ပေးဆောင်ရတဲ့နှုန်းတွေညင့်တက်လာပါတယ်။ကလေးနှစ်ယောက်မိခင်ဖြစ်တဲ့အလုတ်သမားကြီးဟာရှိနေအမျိုးသမီးဘက်တီနာဖလမ်မင်းဟာလစာမလုံလောက်တော့ဘူးလို့ပြောဆိုပါတယ်။ Our bond has gone up 6000 rand in the last 18 months with it. ကျမတို့ရဲ့ချင်းဝယ်ဟာလွန်ခဲ့တဲ့18လအတွင်းမှာအတိုးနှုန်းကြီးကြီးနဲ့ run 6000အထိတိုးသွားပါတယ်။ကျောင်းစီကျမရေးစီနဲ့တခြားအခြေခံစားတောက်ကုန်ဈေးနှုန်းတွေကလည်းတက်လာပါတယ်။လျှက်စင်မီးကမလုံလောက်တဲ့အတွက်အာမခံဈေးတွေလည်းတက်ပါတယ်။ဒါပေမဲ့ရော်ဈေးတွေမှကျတော့ညော့သွားပါလေ။နှုံးထားမြင့်တဲ့ကိစ္စတွေအတွက်လည်းမပေးပါဘူး။ဒါကြောင့်အာမခံကိစ္စမှာခုပိုက်ဆံကနည်းသွားတယ်လို့ဖြစ်သွားပါလေ။ဓာတ်ဆီဈေးတွေကလည်းတက်တယ်။တခြားအတိုးနှုံးတွေကလည်းတက်တဲ့အတွက်ကားချီးငွေတွေလစဉ်ပြန်ပြီးဆက်ရတဲ့ဈေးနှုန်းတွေကလည်းတက်ပါလေ။ဘယ်နေရာမှမမသက်သာပါအမေရိကန်သံအမတ်ကြီးရူပင်ဘရစ်တနီကတောင်အာဖရိကဟာရုရှားကိုကူညီနေတယ်လို့စွပ်စွဲပြောဆိုပြီးနောက်အခြေအနေတွေပိုဆိုးသွားပါတယ်။တောင်အာဖရိကဟာရုရှားတင်မောကိုကိတ်တောင်းမြို့မှာရှိတဲ့ဆိုင်မွန်တောင်ရေတပ်စခန်းမှာပြီးခဲ့တဲ့ဒီဇင်ဘာလကစိုက်ကပ်ခွင့်ပြုခဲ့တယ်လို့ပြောဆိုပါတယ်။ဒါကိုတောင်အာဖရိကအစိုးရကညှင်းဆုပ်ပါတယ်။ဒါပေမဲ့ရန်ငွေတန်ဖိုးကတော့ထိခိုက်သွားခဲ့ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးအလုတ်သမားဆက်ဆံရေးဆိုင်ရာကြွမ်းကျင်သူရှေ့နေအမျိုးသမီးဘရစ်တီနာဖလမ်မင်းကအခုလိုသုံးသပ်ပြောဆိုပါတယ် A scandal like this comes out and whether or not there's truth to it I don't know ဒီလိုဆက်ဆံမှုတွေတော့ထွက်လာပါမယ်ဟုတ်တာမဟုတ်တာတော့ကျွန်မမသိပါဘူးတရင်ကတော့ထွက်နေတာပါပဲကိုယ့်ကိုယ်ကိုပြန်ပြီးစဉ်းစားကြည့်ဖို့လိုပါတယ်အပြောင်းအလဲတွေဖြစ်လာနိုင်မလားဆိုရင်မျှော်လင့်ချက်နဲ့ပတ်သက်ပြီးစဉ်းစားတဲ့အချိန်မှာဒါတွေဖြစ်လာတာရန်ငွေကျဆင်းတာဟာကျမတို့အတွက်နောက်ထပ်ပြဿနာတွေနဲ့ရင်ဆိုင်ဖြစ်ရှင်းရဖို့ဖြစ်လာတဲ့အချက်တစ်ခုပါပဲ။တောင်အာဖရိကဟာရုရှားယူကရိန်းစစ်ပွဲမှာကြားနေရတည်မယ်လို့ပြောဆိုထားပါတယ်။ဒါပေမဲ့လေလာသုံးသပ်သူတွေပြောဆိုရမှာတော့ဒါဟာတကယ်တော့မမှန်ပါဘူး။တောင်အာဖရိကတူးတက်ရေးနဲ့အခွင့်အလမ်းဆိုင်ရာဥပဒေမှာတောင်အာဖရိကပါဝင်ခွင့်ပျက်စီးဆုံးရှုံးသွားပါတယ်။ဒီဥပဒေအရတောင်အာဖရိကရဲ့တင်ပို့ကုန်တွေကိုအမေရိကန်ပြည်ထောင်စုကိုအကောက်အခွန်မဲ့တင်သွင်းခွင့်ပြုတာဖြစ်ပါတယ်။တောင်အာဖရိကနိုင်ငံကနိုင်ငံတကာလေးလာရေးဌာနကသုတေသီစတီဗင်ဂရတ်စ်ကအခုလိုပြောဆိုပါတယ်။ The US is a 20 is 20 times more important than Russia in terms of ကွန်ဒွေရီယာတောင်အာဖရိကအတွက်အမေရိကန်ဟာရုရှားထက်အစားပေါင်း20လောက်အရေးပါပါတယ်။အယူအဆရေးရကြောင့်ကျွန်တော်တို့ရဲ့ပြည်ပတင်ပို့မှုကို900ကန်နှုန်းလောက်ပျက်စီးဆုံးရှုံးရတာဟာအန္တရာယ်ရှိပါတယ်။ရုရှားနဲ့ပတ်သက်တဲ့မူဝါဒပြောင်းလဲလိုက်ပြီးလျှက်စစ်မီးမလုံလောက်မှုပြဿနာကိုဖြေရှင်းလိုက်ရင်တောင်အာဖရိကငွေတန်ဖိုးပြန်တက်လာနိုင်တယ်လို့ကြွမ်းကျင်သူတွေကယုံကြည်ပါတယ် Future Forex ငွေကြေးရောင်းဝယ်ရေးဆိုင်ရာကုမ္ပဏီရဲ့အမှုဆောင်အရာရှိချုပ် CEO Harry Shelzer ကအခုလိုပြောပါတယ် The change of tact from the government and there's something ဆိုရရဲ့လမ်းကြောင်းပြောင်းလိုက်မယ်လျှက်စစ်မီးမလုံလောက်မှုကိုဖြေရှင်းဖို့နေအောင်ကြီးသုံးဆိုလာလျှက်စစ်ထုတ်တာမျိုးတွေလုံလိုက်မယ်ဆိုရင်ဖြစ်နိုင်ပါတယ်။စွမ်းအင်ကိစ္စကိုဖြေရှင်းမယ်ရုရှားတက်စာရင်အနောက်တိုင်းနိုင်ငံတွေနဲ့ပိုပြီးမဟာမိတ်ဖြစ်တာကိုပြသသင့်ပါသလား။ဒီလိုလုပ်မယ်ဆိုရင် RAND ငွေတန်ဖိုးဟာအရင်လိုပြန်ကောင်းလာနိုင်ပါတယ်။
အခုလိုအခြေအနေမှာပဲအဖွဲ့ဝင်6ဦးပါတဲ့တောင်အာဖရိကကိုယ်စားလှယ်အဖွဲ့ဟာရုရှားနဲ့ယူကရိန်းကိုဂျွန်လာထဲမှာတွားရောက်ဖို့ရှိတယ်လို့တောင်အာဖရိကသမ္မတစီရန်ရာမန်ဖိုဇာကကြေညာပါတယ်။ဥရောပသမ္မတအာဖရိကကိုပါတိုက်ခိုက်စေတဲ့ရုရှားယူကရိန်းစစ်ပွဲကိုအဆုံးသတ်နိုင်ရေးအတွက်ဒီကိုယ်စားလှယ်အဖွဲ့ဟာတွားရောက်ဆွေးနွေးမှာဖြစ်တယ်လို့ဆိုပါတယ်။မြောက်အာဖရိကအရှေ့အလယ်ပိုင်းအာရှအလယ်ပိုင်းနဲ့တခြားမွတ်စလင်အများစုနေထိုင်တဲ့နိုင်ငံတွေကအနုပညာရှင်40နှစ်ယောက်ပါဝင်တဲ့ဓာတ်ပုံနဲ့ပကြီအနုပညာပြပွဲတစ်ခုကိုအမေရိကန်နိုင်ငံ Los Angeles မြို့မှာပြသခဲ့ပါတယ်။ဒီပြပွဲကို Women Defining Women အမျိုးသမီးတွေကပုံဖော်ပြတဲ့အမျိုးသမီးတွေလို့အမည်ပေးထားပါတယ် Every artist in the exhibition is a woman ဒီပြပွဲမှာအမျိုးသမီးတွေနဲ့သက်ဆိုင်တဲ့ဓာတ်ပုံတွေနဲ့ပကြီတွေပဲပြသထားပါတယ်ယူရအစင်လာနဲ့ခေတ်သစ်လူမှုဘဝတွေကိုပေါင်းဆက်ထားတဲ့လူဖွဲ့စည်းတွေကအမျိုးသမီးတွေရဲ့နေဆင်ဘဝပုံရိပ်တွေကိုပြပွဲမှာလေ့လာနိုင်ပါတယ်။အီရန်နိုင်ငံဘွားနယူရှာတာဗာကိုလီယန်ရဲ့ The Day I Became a Woman ဆိုတဲ့အစီအစဉ်မှာမိမပြူလေးတွေအရွယ်ရောက်ကြီးပြင်းလာတဲ့လူမှုဘဝကိုထင်ဟပြသထားပါတယ်။ She's using her niece သူတူမလေးကိုမော်ဒယ်လုပ်ပြီးတော့ဒီကလေးမလေးရဲ့ဘဝဖြစ်စဉ်တစ်ခုကိုထင်ဟပြထားပါတယ်။ကလေးဘွားကနေလူကြီးဘွားအတော်ဝင်တဲ့ကန့်သက်ချက်တွေပြောင်းလဲလာတာကိုဝစ်စားစီမှုကနေတဆင့်ဖော်ထုတ်ပြသွားတာပါတခြားဓာတ်ပုံနဲ့ပကြီးတွေပါလဲအလားတူယဉ်ကျေးမှုကိုထင်ဟပ်တဲ့အကြောင်းအရာတွေပြသထားပါတယ်တူရကီနုပညာရှင်အင်ချီအီဗီနာရဲ့ဖန်တီးမှုဗီဒီယိုတစ်ခုမှာတော့မွတ်စလင်အမျိုးသမီးတွေရဲ့ရိုးရာဒလိနဲ့နေထိုင်မှုဘဝပုံစံတစ်စိတ်တစ်ပိုင်းကိုစိတ်ကူးနဲ့လက်တွေပေါင်းဆက်တင်ပြထားပါတယ်ကယ်လီဖိုးနီးယားမှာနေတဲ့အီဂျစ်နွယ်ဘွားရှီရင်ဂါရစ်ကတော့ဒီကနေ့ခေတ်အီဂျစ်ခင်းကျင်းတွေနဲ့သူ့ရဲ့ဘဝကိုပေါင်းဆက်ထားတဲ့မီဒီယာပေါင်းဆက်ဖန်တီးမှုပကြီးကားတစ်ခုပြသခဲ့ပါတယ်။ဒီမှာဘွားတလျှောက်လုံးအညစ်တွေနေတဲ့အီဂျစ်အမျိုးသမီးဝါဒတွေကိုနားလည်ဖို့ကြိုးစားနေတာ။ပြီးတော့အမေရိကမှာအခုကြုံနေရတဲ့အမျိုးသမီးအခွင့်အရေးဒါတွေကိုဖော်ကျူးပြခြင်းနေတာ။ဒီပြပွဲကပါဝင်ပြတာတဲ့အနုပညာရှင်တွေရဲ့မတူကွဲပြားတဲ့ဘဝနေထိုင်မှုတွေကိုထင်ဟပ်နေရလို့ပြောပါတယ် behind it is basically trying to change အခြေအနေအရှေ့လေပိုင်းဒေသနိုင်ငံတွေအထူးသဖြင့်မွတ်စလင်နိုင်ငံတွေကအမျိုးသမီးတွေနဲ့ပတ်သက်တဲ့အမေရိကန်တွေရဲ့အမြင်တွေအယူအဆတွေကိုပြောင်းလဲစေချင်တာပါဒီပြပွဲဟာကမ္ဘာပေါ်ကအမျိုးသမီးတွေကိုယ်ပိုင်ယဉ်ကျေးမှုဓလိထုံးစံနေနဲ့ခေတ်သစ်ကမ္ဘာမှာရှင်သန်နေထိုင်မှုကိုထင်ဟပ်ပြတာတဲ့အနုပညာပြပွဲတစ်ခုပဲဖြစ်ပါရဲ့ရှင်ဆက်လက်ပြီးနောက်ဆုံးရငွေလဲနှုန်းရွှေဈေးနဲ့ဆက်သုံးစီဈေးနှုန်းတွေကိုပြောပြပေးပါမယ်ဇွန်လ14ရက်ဘိုဘန်သက်မှတ်ငွေလဲနှုန်းကတော့အမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ2100ကျပ်ရှိပါတယ်ရန်ကုန်မြို့ရဲ့တရားဝင်ငွေလဲကောင်တာတွေမှာတော့ဘိုဘန်ရဲ့သက်မှတ်ဈေးတိုင်းဝယ်ဈေး2100ကျပ်ရှိပြီးရောင်းဈေးကတော့2106ကျပ်ကနေ2130ကျပ်နဲ့ဒေါ်လာငွေလက်ကျန်ရှိသလောက်ရောင်းချပေးနေပေမယ့်ပြင်ပပေါက်ဈေးမှာတော့မနေ့ကဗုဒ္ဓဟူးနေ့ညနေပိုင်းမှာဒေါ်လာကိုဝယ်ဈေး2960ကျပ်ဝန်းကျင်ရှိခဲ့ပြီးရောင်းဈေးကတော့2980ကျပ်ဝန်းကျင်ထိဈေးပေါက်နေခဲ့တာပါရွှေဈေးကတော့ခောက်ရွှေတစ်ချပ်သားကိုရန်ကုန်ရွှေလုပ်ငန်းရှင်များအသင်းက239,300ကျပ်သတ်မှတ်ထားပြီးပြင်ပဈေးကွက်မှာတော့ခောက်ရွှေတစ်ချပ်သားကို313,500ကျပ်ဝန်းကျင်နဲ့ရောင်းဝယ်ခဲ့ကြပါတယ်ဆက်သုံးစီဈေးနှုန်းတွေကတော့ Outing 92 Ron တလီတာကို1955ကျပ်နဲ့ Outing 95 Ron တလီတာကို2055ကျပ်ဈေးဖြစ်ပါတယ်။ဒီဇယ်တလီတာကတော့1890ကျပ်ပါ။မန္တလေးနဲ့တခြားမြို့ကြီးတွေမှာရန်ကုန်နဲ့ဈေးနှုန်းခွာခြားချက်ရှိပါတယ်ခင်ဗျာ။ Mizzima တွေ VOA အစီအစဉ်တွေကတော့ဒီလောက်ပါပဲရှင်။ Mizzima တွေ VOA American တန်ရဲ့တင်ဆက်မှုတွေကိုVOA ရဲ့24နာရီလူလူမိတ်ဆွေရုပ်သံလိုင်းကနေဖမ်းယူကြည့်ရှုနိုင်တဲ့အပြင် YouTube ပေါ်က Mizzima စာမျက်နှာဖြစ်တဲ့ MizzimaTV စာမျက်နှာနဲ့ Mizzima Facebook လူမှုကွန်ရက်ပေါ်မှာလည်းရှုစားနိုင်ပါတယ်ရှင်။ Mizzima အတွက် VOA အစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။အားလုံးအတွက်မင်္ဂလာရှိတဲ့နေ့တစ်နေ့ဖြစ်ကြပါစေရှင်။